ကောဇာတက္ကရာ1369ခုနှစ်တကူလာဇန်17ရက်နေ့ည38ကျေမြောက်ဝါစုရက်ွက်လုံးဆိုင်ရာမဟာဝါလူကဒုက္ခစေတီတော်နှင့်နှစ်ကြိမ်ရှိစုဗုဒ္ဓရုပ်ပွားတော်များဗုဒ္ဓပုဇနီယပွားတော်အထိမ်းအမှတ်ဖြင့်ကျင်းပအပ်သောပရမကျင့်ထုတရားပွဲမှာဟောကြားအပ်သည့်မေဖို့မရာချင်းအကြောင်းရင်းအမိရှိသောတရားတော်ပါတရားတော်တဲ့အမှန်ကဒီတရားတော်ဟာမတ္တဘုဒ္ဓအာရတယ်များတရားတော်ရဲ့အဆက်ပါပဲအဲ့ဒီကတော့ PCD ဝေဖြန့်ပြီးပါပြီဒါမှလို့မတ္တဘုဒ္ဓအာရတယ်၅မျိုးအဲ့ဒီ PCD ဝေထဲမှာပါမသွားနိုင်ဘူးသူကအေးအေးဖြည်းဖြည်းချင်းအချိန်ယူပေါ်လာတာကိုအခုမတ္တဗုဒ္ဓရဲ့မှာပါမသွားတဲ့မတ်ဖို့တားတဲ့အန္တရာယ်၅မျိုးကိုရှင်းလင်းဤများကိုပါဟောပြမှာဖြစ်ပါတယ်အဲတော့ဟိုနာလူပေါင်းများစွာလာဝကြတဲ့ပရိသတ်များအတွက်တန်သွားပါလိမ့်မယ်ခဏလူငယ်လေးများတော့ကြောက်တယ်ဆရာတော်တဲ့ပိဋကတ်တွေကအများကြီးပဲတဲ့၃နာရီလောက်ဟောမှတန်မယ်မင်းငါမင်းတရားတက်နေတာလားဟိုမှာလည်းဟောပြရသေးတာကိုတကယ်တော့ခေါ်ကျင်တာပေါ့နော်ဟိုခေါ်ကျင်လို့လည်းဓမ္မပဋိကဖြစ်နေတာဒါပေမဲ့လို့အလိုက်တည်ရဟိုအလိုက်မတည်လို့ရှင်အဲ့ဘုံမျိုးအဘိဇာခံတတ်တယ်ဘုံကြီးတစ်ပါးအဲ့လိုတရားအရှိကြီးဟောရှိရတဲ့ဓမ္မတယောက်ကပြန်ကျင်တာပေါ့သူဟောတာခေါဏရစဟောတာ7နာရီထိုးပြီလေမပြီးတော့ဟိုရှေးရထိုင်တာဆိုတော့ပြန်ဘုရားခဲရင်တော့ကလေးပေါင်းလိန်ဆွဲပလိုက်ကလေးကဝါးကနေမူတာမူအောင်ကိုလိန်ဆွဲတာပြီးမှဘုန်းကြီးကြောင့်ကလေးကိုငောက်တဲ့ဖဲ့ပင်နာတော်လေးနင်းကံငုံမနေနဲ့နင်းအဖေကကိုဒီတရားမသိနေဘူးအဲ့ကြောင့်မဘုန်းကြီးတရားသိနေဒီတော့လည်းဘယ်ကောင်းမလဲခေါ်လဲဟောတာပြေးတာလည်းခံရှိရင်မကောင်းဘူးနော်တရားဆိုတာတိုးလေးကောင်းလေးပဲတရားဆိုတာပါတဲ့တိုးလေးကောင်းလေးနောက်ဆုံးမဟောလေးကောင်းလေးပါပဲတချို့ကစွန်သားကတော့မနာကျင်ဘူးလေသူတို့တို့လောက်ပါဖရာဆိုပြောတာအဲ့တော့မရှိတဲ့နာမရှိရဘူးပေါ့နော်အဲ့ဆိုရင်ပြောကြရအောင်မက်ဖို့မရချင်းအကြောင်းကြီးကိုဦးဇင်းတို့ဘာကြောင့်ဟောရတယ်လဲဆိုတဲ့အကြောင်းလေးကိုစာပြောမယ်ဦးဇင်းတို့မှာမွေးချင်းအခုတော့၄ယောက်ချင်းမှန်တော့၅ယောက်ဖြစ်ရမယ်ဦးဇင်းတက်ကမက်ခင်ဘိုးဆိုတဲ့အမတယောက်ဟာမညံပုံညံတိတ်ရချင်းဘုရားမာတာတယောက်ဖြစ်လာရင်မညံဘုံညာကိုရမှာဘုရားဘာသာဖြစ်ရကျုံနဲ့မယ်ဆိုတော့ခံယူထားတယ်အချင်းချင်းပြောကြပါစို့သူဟာတရားလိုခြင်းလုံးလို့လေဟိုအိမ်အောင်တော်မပြူဘူးတခါတည်းဒီလရှင်ပြူဝင်လိုက်တယ်တကယ်လဲအားထုတ်ပါတယ်နေမနာညမနာဒါပြင်မဲ့လို့မက်ဖို့မရချင်းအကြောင်းရင်းနေသူ့ထံမှာရှိနေတယ်အဲ့ဒီအကြောင်းရင်းတွေကတရားအမှတ်ထုတ်ခင်တည်းကအခုလိုနာကြပြီးတော့ဖြည့်ရှင်းပြရတာအဲ့တော့သူ့ရင်ထဲကခံနေတဲ့မက်ဖို့မရတဲ့အကြောင်းကြီးရှိတော့မက်ဖို့ရဖို့အသာထားပေါ့နာမရူပပရိစ္ဆေယနာမရူပပရိက္ခဉာဏ်နဲ့ပစ္စယပရိက္ခဉာဏ်ကမရဘဲနဲ့ပေါ့နော်နာမရူပပရိစ္ဆေယဉာဏ်နဲ့မရဘူးပစ္စယပရိက္ခဉာဏ်ကမရဘူးဒါအခြေခံပေါ့ဒါလေးတော့မသိဘဲနဲ့အာထုတ်တော့ပင်မနာရောဖတ်တင်နေနောက်ဆုံးတော့အတိတ်ကအကုသိုလ်တွေပါလာယောဂါတွေရအမျိုးဆုံးဖြစ်နောက်စေဖောက်ပြန်ပြီးတော့ဆုံးသွားအဲ့တော့ကဦးဇင်းတို့ကဝိပဿနာနယ်တွေမရောက်သေးဘူးကိုရင်ဘဝဆိုတော့ဘုဟုဆရာတို့ရဲ့ဟောစဉ်တရားတွေတော့ကပ္ပန်နေနေဖတ်နေပါပြီအဲ့ဒါကတော့ကိုရင်ဘဝတွေကဖတ်နေတာပါဝိပဿနာတရားဟာငါတို့မဖြစ်မနေလောဘမတရားဆိုတာကတော့ဆုံးမြတ်ချက်ချပြီးပါပြီဒီစင်းမဲ့ဆိုတော့ကို့အမကလည်းတရားပြနိုင်တဲ့အစဉ်ပြန်မရှိသေးဘူး။ဒါကြောင့်အမအိတ်ကနာကိုကောင်းပါလေ။အဲ့ချင်းကစာဦးစင်းတို့စာကြမ်းရောက်ပြီးတော့ဆက်မဖြစ်ပြတော့ဘဲနဲ့စာပေတွေကျန်တဲ့ချင်းကစာပြီးတော့ဝိပဿနာတရားတွေဆရာဆွေးမထားဘဲနဲ့မျိုးစုံလိုက်စားခဲ့ပါလေ။ဝိပဿနာနေ့ပေါင်း7နေ့လောက်လေ့လာအထုတ်ခဲ့ပါလေ။အဲ့တော့ပြောပြချင်တာက
တွေးခေါ်လေးပေါ့တချို့ကဟိုဝိပဿနာတရားနာကျင်အထုတ်တယ်ဆိုတာတက္ကရာဒိဋ္ဌိဆိုတဲ့လမ်းပြုတ်ချင်လို့ပါငါဆိုရင်ပြုတ်ချင်လို့တရားအထုတ်ကြတာတရားနာကြတာဒါပေမဲ့လို့ဝိပဿနာတရားတွေဝင်အထုတ်ခါမှလမ်းတစ်ချောင်းဟာတချို့နှစ်ချောင်းဖြစ်လာတယ်တစ်ချောင်းထပ်ပိုးလာတယ်ငါဆိုရင်လမ်းအပြင်ဆရာဆိုရင်လမ်းရိတ်တာဆိုရင်လမ်းထပ်ထိုးလာပိုးဆိုးတာပေါ့ဆိုးတော့ဘာဖြစ်လဲတောင်းလာပါကဒကမာကြီးတရားဝိပဿနာနဲ့ပတ်သက်တဲ့မေးခွန်းတစ်ခုမေးတယ်အဲ့ဒါဒီလမ်းနဲ့ပတ်သက်တယ်သူကအရင်ကတမထာအာကောင်းတမာတိအာကောင်းအကြောင်းမြင်ရတယ်အဲ့ဒီတရားစကားတစ်ခုတော့ဝင်တော့အဲ့ဒီတရားစကားမှာအထုတ်သွားတဲ့ယောဂီချုပ်ဣဒ္ဓာတွေမှာဣဒ္ဓာတွေဖြစ်နေကြဒါတကယ်ဖြစ်ရင်သူလည်းသိတယ်သူသိတယ်ပေးပြီးပါကြပြီအဲ့ဒါနဲ့သူရှင်မှာအမြတောင်းတာပေါ့အဲ့ဒီမှာအမြပေးလဲမှာကျွတ်တော့ပါကြတယ်ပေါ့လေသူမိတာကအဲ့ဒီလိုအပေတကံပိတ်ခြင်းလို့တရားဝင်စကံအထုတ်ခါမှာဘာဖြစ်လို့အပေကျသွားတာလဲသိချမ်းမှတ်သွားကြအဲ့ဒါလမ်းတစ်ချောင်းကနေနှစ်ချောင်းဖြစ်သွားလို့ငါဆွဲမပြုတ်တဲ့အပြင်ဆေးရဆွဲကြိတ်တာဆွဲကြီးဆွဲတာတေရောဒါကြောင့်မှတ်ထားတစ္ဆာလေးပါအချင်းလေးပြောပြမယ်လိုက်ဆိုလိုက်လိုခြင်းလည်းရင်ဆင်းရဲသည်မလိုခြင်းလည်းရင်ချမ်းသာသည်အဲ့ဒါတစ္ဆာလေးပါကိုခန္ဓာတိနဲ့သိအောင်သင်ပေးလိုက်တာဒုက္ခတစ္ဆာသိရမတရားသမုဒယတစ္ဆာပယ်ရမတရားမဂ္ဂတစ္ဆာပွားရမတရားနိရောဓသဆက်အောင်မတရားဆိုတာကတော့အာလုံးကြားလို့ပြစားပါ။အဲ့ဒီဒီလောက်ကတော့စာတိပါပဲ။အခုပြောလိုက်တာကရှင်းနေလေမြန်မာလူလိုချင်တာသမုဒိယသစ္စာလို့မှတ်လိုချင်တာပါလေ။သမုဒိယသစ္စာတဏ္ဏဘာဘူပဲလိုချင်လိုချင်သမုဒိယသစ္စာလို့မှတ်ထား။နောက်ဘဝခန္ဓာပဲလိုချင်လိုချင်ကိုယ်ရည်သားကြီးတရားတော်မှများတာကိုပဲလိုချင်လိုချင်သာဝုတွေတို့တော်ဘုပဲလူချင်းလူချင်းပေါ့ကိုယ်ဆရာတော်ဘုရဟန္တာဖြစ်အောင်ဟောရဟန္တာဖြစ်ပြီးတော့လူတွေအထင်ကြီးတော်ဘုကလူချင်းလူချင်းပေါ့လေအဲလူချင်းတာမှန်တယ်မှန်သမုဒိယသစ္စာပဲသမုဒိယသစ္စာနဲ့လူချင်းမျိုးဆိုရင်မှတ်တာဆင်းရဲပြီဆင်းရဲတာဒုက္ခသစ္စာဒါကြောင့်ဘာဘုမှမလူချင်းရအောင်ဘာဘုမှမဆွဲရအောင်တရားဆိုတာအဲ့ဒီအစွန်းပြုံအောင်လုပ်နေကြတာအဲ့တော့လူချင်းနာမန္တမြသမုဒိယသစ္စာလူချင်းနေတော့အမြဲတမ်းဆင်းရဲနေမှာပါပဲဒုက္ခသစ္စာပေါ့သမုဒိယသစ္စာကြောင့်ဒုက္ခသစ္စာပဲရဒါဆိုရင်ဘာလုပ်အောင်လဲမလူချင်းအောင်ကြိုးစားမလူချင်းနာဟာမဂ္ဂသစ္စာချမ်းသာတာကနိရောဓသစ္စာ32ဘုံလုံးအကုန်ပြန်ကြည့်လိုက်ပါပြဉ္ညာပေါ်တင်လို့လူချင်းကြတာလူနဲ့ခွေကျက်ဝဲတိုက်ကားချမ်းမြေဒါပညာပေါ်တင်လာမျက်စိကတော့ပညာမပါဘူးသူ့အရှိတိုင်းအမှန်တိုင်းတော့မြင်လာပဲမနောကမှားတာလူမောကနဲ့လူထင်တာကိုကာမောကနဲ့ကာထင်တာကိုတကယ်တော့မြင်တာဟာအစင်းရုပ်မြင်တာပါလေအစင်းရုပ်ကိုအစင်းရုပ်မှသိရတယ်မြင်သိစေလေးဆိုတာကလည်းငဘိုးတည်းရှိတာမဟုတ်ဘူးမိမိမျက်စိထဲမှာလည်းမြင်သိတဲ့ဟာကြိုးမရှိဘူးမြင်ရတဲ့အဆင်းရုံထဲမှာလည်းမြင်တဲ့စိတ်ဟာကြိုးမရှိဘူးအဆင်းရုံနဲ့မြင်တဲ့စိတ်တိုက်တခိုင်မှာနော်အဆင်းရုံနဲ့မျက်စိကြည့်ရုံလေးတိုက်တခိုင်မှာမြင်တဲ့စိတ်ဟာဖြတ်ခင်တဲ့ပုံဖြတ်ခင်တဲ့ပြတ်သွားတာနန္တရားအဲ့ဒီအဆင်းရုံကလည်းပြက်မျက်စိကြည့်ရုံကလည်းပြက်မြင်တဲ့စိတ်ကလည်းပြက်အဆင်းရုံလိုလည်းသိမယ်မြင်တဲ့စိတ်လိုလည်းသိမယ်မမြင်တာလည်းသိမယ်ဆိုလိုချင်သေးလားမလိုချင်တော့ဘူးအဲ့ဒါမက္ကသစ္စာနဲ့ကြည့်လို့မလိုချင်တာမလို့ချင်းချမ်းသာပြီချမ်းသာတာနိရောဓသစ္စာနိဗ္ဗာန်ပဲနိဗ္ဗာန်ကိုလေအဝေးကြီးပြောမနေနဲ့ဥစ္စံတို့ဓမ္မစကြာတန်ပြောရင်နိဗ္ဗာန်ဟာလွယ်လွယ်လေးတရားဆိုတာခက်အောင်ဟောရင်လည်းခက်ပါတယ်ဥစ္စံတို့ဘယ်တော့မှခက်အောင်မဟုတ်လွယ်အောင်ပဲဟောပြီဓမ္မစကြာမှာနိဗ္ဗာန်အတိတ်ကိုဖွင့်တော့တတ်သေးဝတဏယအတိတဝိရာကနိရောဓဇာဘောပဋိနိဒ္ဓဘောမုဒိအနာလေးကိုပြီးပြီတဏ္ဍာကုံနာနိဗ္ဗာန်တဏ္ဍာကုံနာပါတယ်မလူချင်တာနိဗ္ဗာန်လို့ပြောတာ
ဘာဘူးမှသာမလို့ခြင်းနဲ့လူရင်းနဲ့စစ်ကိုအပေါ်မခံနဲ့ပေါ့အဲ့ဒီချက်လေးလို့စဉ်းမသိမသွားဘူးနော်အဒီနေရာမှာလည်းပဲဟိုဝိပဿနာအားထုတ်ခြင်းနဲ့ပုံပေါ်တွေကိုဟန်တားနေတဲ့အန္တရာယ်တစ်ခုကိုလည်းရှင်းပေးခဲ့ဦးမယ်အဲ့ဒါကဘာလဲဆိုတော့တရားထိုင်ရင်ယူတယ်ပြောကြဘူးလားပြောကြတယ်တချို့လည်းတကယ်လည်းထိုင်ရင်လည်းယူသွားတာတွေရှိတာကိုဒီပြဿနာအမြဲတမ်းကြီးကျယ်တယ်အခုအပြတ်ရှင်းပေးခဲ့မယ်တကယ်တော့ဝိပဿနာတရားစိတ်တည်းမှာမယူဘူးအယူဘူးတာပြောက်စီပြရတဲ့ကပြန်ကြည့်လေမဘာနာဆိုလို့ရှိရင်သူ့လင်ကငွေကြိုက်ခံလို့တည်တယ်သားတယောက်ကရေမျိုးလို့သေးတယ်။သားတယောက်ကဆွန့်ချီလို့သေးတယ်။သူ့ရရကရောက်တော့မိဘနဲ့ညီကောင်မောင်နှမတွေကမတင်လောက်ပြီးတော့တိုက်ပြီးတော့အကုန်သေးတာ။သေးချင်ပြက်ပြီးတော့ယူသွားတာ။သူ့ခန္ဓာကိုအဝက်တောင်မကတ်တော့ဘူး။ဒီတိုင်းကိုယူမိုးလိုက်ရေးလိုက်လျှောက်ပြီးလို့။နောက်အခုလိုမြတ်စွာဘုရားတရားဝိတ္တကိုသူတွားတွေ့တော့လေ။တရားဝင်တာတရားလည်းဆုံးတော့တာကဒီအယူရောကပြောက်ဒါကြောင့်တရားဆိုတာမယူဘူးအယူရောပါပျောက်စေတာဒါဆိုရင်အခုယူလက်တွေဗျာယူတဲ့ပုံလေဘယ်လိုလုပ်မလဲနားထောင်တကယ်တော့အဲ့ဒီတရားထိုင်ယူတဲ့ပုံကိုယ်ကငဘိုးတွေကယူမှကံပါလာပြောရရင်တို့ကအရင်ဘဝကအယေတမားတယ်အယေတမားတွေကဖြစ်ရဘဝမှာယူတယ်ခုဘဝယူတဲ့ပုံကိုယ်ကလည်းအရင်ဘဝကအယေတောက်ခဲ့လို့ကြည့်တယ်အယေမတောက်ခဲ့ဘယ်တော့မှအယူဘဝမရဘဝတော့မှတ်သွားအဲ့တော့ဒီဘုရားမင်းကလေးရဲ့ပြည်ပြရာသားလေးဖြစ်စေပေါ့အသက်30မှာယူမယ်သူရံမေရခိုင်ပါလာအဲ့တော့အသက်30မှာသူဟာစာရီတားကျင့်ရင်လေပရင်းချောင်ပြီးတော့ယူမှာနော်ဒါမှမဟုတ်သူပစ္စည်းတွေအခုခံရရင်လည်းပဲစိတ်ညစ်ပြီးတော့ယူမှာပဲသို့မဟုတ်ရည်စားနဲ့ကြွရင်လည်းစိတ်ညစ်ပြီးတော့ယူမှာပဲမိဘကနှင်းချရင်လည်းစိတ်ညစ်ပြီးတော့ယူမှာပဲတရားထိုင်ရင်လည်းတရားထိုင်လို့ယူမှာစိတ်ညစ်ပြီးတော့အဲ့တော့ဒီ၅မျိုးလုံးဘာလို့လို့ယူမှာတော့ဒါပေမဲ့ဝိပဿနာတရားကံဆိုခြင်းတော့သူကယူမှအချိန်တည်းမှာတရားသွားထိုင်နေယူသွားတာအဲ့ဒါမသိတော့တရားထိုင်လို့ယူနေမဟုတ်သူယူမှကံပါပြီလားအချိန်ကြာလို့ယူသွားတာပါဒါလေးကိုလည်းဒီတရားကိုမနာတဲ့ပုဂ္ဂိုလ်များပြန်ရှင်းပြကြညမတန်ကြောက်စရာကောင်းတဲ့အတိုင်းတစ်ခုပါအဲ့လိုတွဲကြမသိကြဘူးစဉ်းစားကြည့်ပေါ့ယူတယ်ဆိုတာကိလေသာကြောင့်လေယူတယ်ဆိုတာဘာကြောင့်ကိလေသာကြောင့်သောတာတောကအခုကြောင့်ယူသွားတာဒီတရားသိရင်ဒီတောကကြီးငြိမ်းတော့အယောကပျောက်တာပေါ့ဝိပဿနာကိလေသာပျောက်ကြောင်းတရားပဲဒါဆိုရင်မက်ဖို့နော်မရာချင်းအကြောင်းရင်း၅မျိုးပြောရလင်္ကာလို့ရှိတယ်လက်ဆိုလက်ကံကိလေသာဝိပါကဝါဒတိတ်ကမကံကိလေသာဝိပါကဝါဒတိတ်ကမဒါမှပုံမရခြင်းအကြောင်း၅မျိုးပဲဘုရားရှင်အမှားအဲ့ဒီကတစ်ခုခုညှိလို့မပုံမရကံဆိုတာကံမှန်တယ်လို့ပြောတာအမေတတ်တဲ့ကံအဖေတတ်တဲ့ကံဘုရားရှင်ကိုသွေးစက်တရားလှုပ်တဲ့ကံနော်နောက်တန်ခါသင်ခွဲတဲ့ကံပဒဏိယကံ၅မျိုးအမေတက်တယ်အဖေတက်တယ်ရဟနာတက်တယ်နော်ဘုရားရှင်ဒုစရံလုတ်တယ်တမ္မာသိမ့်ခွဲတယ်ဘယ်ကံလုတ်လို့ပေါ့အဲ့ဒီကံကိုကျူးလွန်နေသွားရင်ဒီဘဝလုံးဝမညံဖို့ညီမရတော့အဲ့ဒါမတ်ဖို့မရချင်းအကြောင်းရင်းလေအဲ့ဒီကံလေရှောင်ပေါ့ဒါတော့ရှင်းပါတယ်အားလုံးလည်းရှောင်ပြီးသားပါပဲတကူတော့ရှိတယ်တကူတော့ရှိတယ်နော်သောတန်ပံမတီလေးတည်းဒီကံရင်း၅ပါးမကျူးလွန်ဘူးလို့ဘယ်သူမှအာမမခံနိုင်ဘူးသောတာပန်ဒီကြီးသာပုဂ္ဂိုလ်တရားလည်းနိခန္ဓရိယတိုင်းကိုဘဝစတဲ့ရှောင်းတာပြဇာရိယကောင်ဒီဘဝရှောင်းနေတဲ့အခါပုထုဇဉ်ဖြစ်နေတဲ့သေလို့နောက်ဘဝဆိုရင်ပြန်ပြီးတော့ကျူးလွန်နေတယ်ဒါကြောင့်သောတာပန်ဒီအောင်ကျူးစားကြနံပါတ်၄ကိလေသာတည်းဘဘုံများခြင်းဒုတိယအကြောင်းပါကိလေသာတည်းဆိုတာကိလေသာဆယ်ပါးတည်းကဒိဋ္ဌိကိလေသာပြောတာအဲဒိဋ္ဌိကိလေသာရှင်မညာပုံညာမရဘူးတဲ့ဒီနေရာမှာမက်ဖို့တားတဲ့ကိလေသာတည်းဟာတတ္တနာနဲ့ကိုယ်စီကောင်ယူရတယ်တက္ကဒိဋ္ဌိမယူပါဘူးအခုစတော့
ဒါဒီလာကန်လေးမှာမဟုတ်ဘူးဝိနည်းဆရာစာဦးကြီးဖတ်လာတော့ကျမ်းကိုကျမ်းကရှိတယ်။နောက်စာကြီးထဲမှာအတိအကျပြန်ဖတ်ကြတာပေါ့။တတရဒိဋ္ဌိကတော့ဗုဒ္ဓဘာသာထဲမှာအဖြစ်များတယ်။ဥစ္စရာဒိဋ္ဌိတော့မရှိပါဘူး။အဲ့ဒီတတရဒိဋ္ဌိကြောင့်ပဲမက်အိမ်မက်ဘုံမရဘဖြစ်ကြတာ။တတရဒိဋ္ဌိဆိုတာရုပ်တရားတွေကိုမြဲတယ်လို့အယူမှားတာ။အားကျတော့ဘလို့အယူမှားလို့မှားတာပေါ့။ဆိုကြဆိုဘုရားဘာသာတရားမှာ69ယောက်ကเจ้าတကယ်ဥနီတည်ရင်เนาะဆိုကြပါဆိုเจ้าတကယ်အနာတပင်တည်တယ်နတ်ပြည်မှာနတ်သားတော်ဖြစ်တယ်သူတို့ထင်တာကယူဆတာကเจ้าတကယ်အနာတပင်ရဲ့လူဘဝကယုတ်ခန္ဓာကြီးကပျက်စီးသွားပြီးဖေးသွားပြီးနံလေးအောင်ပြက်ဘူးနတ်ပြည်ရောက်ပြီးတော့နတ်သားတော်ဖြစ်တယ်လို့ယူဆရတာတတ္တရဒိဋ္ဌိဘာဒိဋ္ဌိတတ္တရဒိဋ္ဌိအဲ့ဒါနံတရားကိုမြဲတယ်လို့ယူမှားတာအဲ့ဒီယူမှားရှိနေတဲ့လုံးဝမညံပုံညာမရဘူးအဲ့ဒါကိုဖြုတ်ကြည့်ရတယ်တကယ်တော့ယုတ်ရွံ့နိုင်ရောဟာဒီနေရာမှာတင်ပြစ်ဒီနေရာမှာတင်ပြစ်တာနောက်ဘဝဘာဖို့နေနေတာကအခုဇကားနှလုံးပြောရင်လေပထမဇကလုံးမှာပြောနေတဲ့အချိန်မှာဖြစ်တဲ့ယုတ်ဒီနံလေးပထမဇကလုံးမှာတင်ချုပ်ဖြစ်သွားပြီဒုတိယဇကလုံးမှာပါမလားဒုတိယသက္ကလုံကြောင့်နောက်ထပ်ရုပ်တနံတဲ့ညာထပ်ပြောတာအဲ့တော့ကိုတင်မွေးပါလေတရားမှာအဲ့တော့အဲ့ဒီအန္တရာယ်ကြီးကိုအခုဖြည့်ရှင်းအောင်ဥမာနဲ့ရှင်းအောင်အင်မတန်ခက်လို့ဥမာနဲ့ရှင်းအောင်ဟိုရုပ်တနံတဲ့အခုဖြည့်ခုပြနောက်ကပါမတော့ကိုရှင်းအောင်ပေါ့ဥစဉ်ငွေဖို့တဲ့ဥမာနဲ့လေဒီဆန်ကြောင့်မှပြောဖို့တဲ့တရားပြည့်တဲ့နာရီတဲ့ဆိုကြဆိုရန်ကုန်ကနေဦးဇနုကဦးဇနုရဲ့မေတော်ကြီးရှိကို1000တန်ဝဆက်ကို10ရွေငွေ1000ပို့လိုက်တယ်။ဘာသာနေပြီးတော့ဟိုရောက်တော့900တန်အယောက်20ဖြစ်နေတယ်။အဲ့တော့ရန်ကုန်ပို့လိုက်တဲ့1000တန်10ရွေဟာမန်းလေးကိုပါမသွားတာအသေးချပါပဲ။တကယ်လည်းကတော့မပို့ဘူးလေ။ဘာတရားဟိုရန်ကုန်ဘာကမန်းလေးကောင်ဖုံးဆက်လိုက်တာပေါ့။ဒီမှာတက်တောင်းတွင်ထားတယ်မန်လေးဘာသာတပြီးတော့မေတော်ကြီးတော်တရင်ကိုဟလာတက်တောင်းပေးလိုက်ပါဟိုရှိတာတော်ပြီလားအပြတ်မှလည်းဒီကတထောင်တောင်လို့ဆက်ကိုဆယ်ရလို့မန်လေးကိုလုံးဝပါမသွားဘူးထို့သူပဲအနာတွင်ကြောင်းတကယ်ပေးတဲ့အခါအနာတွင်လူ့ဘဝမှာဖြစ်တဲ့ရုပ်ရည်နန်းတွေကနတ်ဘဝကိုတခုမှပါမသွားဘူးလို့မှန်အဲ့လိုရှင်းတတရာဒိဋ္ဌိပြုတ်တယ်မပါဘာလို့မရတခါဒီကနေပြီးတော့တထောင်တန်ငွေဆက်ကိုဆယ်ရွက်ပေါ့ငွေလေးကောင်ပို့ခြင်းဆိုတဲ့အကြောင်းသင်ပြီးတော့လည်းမန်းလေးမှာ900တန်အရက်20တန်မရောက်နိုင်ဘူးဒီကငွေလေးကောင်ပို့တဲ့အကြောင်းတရားရှိလို့မန်းလေးမြို့မှာငွေလေးကောင်ရောက်ခြင်းဆိုတဲ့အကျိုးတရားဖြစ်တာအကြောင်းကြောင့်ကျိုးဖြစ်တာအကြောင်းအကျိုးဆက်ဆံမှုရှိတယ်ထို့သူပဲအနာတွင်ကြောင်းတကာကြီးလူ့ဘဝကပြုခဲ့တဲ့ကုသိုလ်ကံဆိုတဲ့အကြောင်းကြောင့်နတ်ဘဝမှာလေရုပ်တဲ့နံတဲ့နဲ့နတ်သားဆိုတဲ့အကျိုးတရားသွားဖြစ်တာလူ့ဘဝကကုသိုလ်ကံဆိုတဲ့အကြောင်းကြောင့်နတ်ပြည်မှာနတ်သားဆိုတဲ့အကျိုးဖြစ်တာအကြောင်းအကျိုးတော့ဆက်စပ်မှုရှိတယ်အဲ့လိုသိရင်လူဆိုတာသိရင်ပြတ်တာပဲလို့အယူမှားတဲ့ဥစ္စာဒိဋ္ဌိပြုတ်အဲ့ဒါဒိဋ္ဌိနှမျိုးတကားတည်းဖြုတ်ပြလိုက်တာတန်ဖိုးရှိတယ်နော်တို့ပြည့်တဲ့ဒီဒိဋ္ဌိကြောကအခုနာကြားတဲ့ခြင်း5မိနစ်ဘုသူနှစ်ပေါင်းအများကြီးရှာရတာအဲ့လို5မိနစ်ပြောတတ်ဖို့ဘုရားအမအတတ်နဲ့လည်းရင်းနေကြရတယ်လေဒါကြောင့်ကျန်တဲ့ဝိပဿနာနဲ့လည်းကြားတဲ့ပုဂ္ဂိုလ်ဘုရားအမလိုပေါ့တရားမရဘဲနဲ့တေးမှဆိုလို့ဆိုတော့ပြန်မှန်ကဘောဟထုတ်တာပါဒါကတတရဥစ္စေတာခွာနည်းပေါ့အဲ့လို့ဆိုရင်ရပါပြီဟိုတက္ကသီရတော်မြေနံခွာနေကြပါတိနေကြပါပြီဒီမှာဟိုခပန်းနဲ့တရားသောတာပန်ဒီကံကြတော့တက္ကသီရခွာမှထည့်ပြုတ်ပြီနံပါတ်3ဝိပါကံတည်းနံပါတ်3ဟောပါတယ်ဝိပါကံတည်းဝိပါကံတည်းဆိုတာပဋိသင်္ဍေဝိပါကကိုမညံပုံညာကိုတားထားတာသူရဲ့မိခင်မှာတတိတိရဲ့ပဋိသင်္ဍေဝိပန်စိတ်ကဝမညံပုံညာမရအောင်လုပ်တဲ့စိတ်ဖြစ်အဲ့ဒါဘာလို့ပြောတာလဲဆိုလို့ရှိရင်
မွေးတွေသူ့ပဋိဌာန်တွေနေတဲ့ကဉာဏ်မပါတာကိုပြောတာလုံးဝဉာဏ်ပညာပါမလားသာမကြတွေးဟိတ်လို့တုံးတယ်အာဝဇာကအဲ့တွေးဟိတ်ကလေးကိုမဉဏ်ပူဉဏ်နဲ့ဝိပဿနာနဲ့ပတ်သက်တဲ့တရားတွေသာသူကနားမလဲတာကျန်တဲ့လောကီဟာတော့နားလဲဆိုတာကတော့လောကီမှာအာယေမဟာဝိဇာပွေလို့ရရင်ရမယ်ဝိပဿနာတရားကလုံးဝသူနားမလဲအဲ့ဒါတွေးဟိတ်လို့ပြောတာပဲအဲကြောင့်တွေးဟိတ်လားအေးလားဆိုတာကလောကီပွေနဲ့ပြတ်လို့မရဘူးခက်ခဲနေတဲ့တက်တဲ့ပရမတ်တွေနာကြတဲ့ကံမှာနားလည်နေသွားရှိရင်တိဟိတ်ပဲနားလည်းမလဲဘူးစိတ်လည်းမဝင်သာဆိုတွေးဟိတ်ပဲအဲ့လိုခွဲခြားပြီးတော့တည်ရမယ်အဲ့ဝိပါကတည်းရဲ့ကြတော့ဘလို့မှကယ်လို့မရတော့သူကဒီဘောက်မှာဘလို့မှတရားမရနိုင်တော့ဒါမှမဟုတ်တရားမရဘူးဆိုတော့လျှော့တော့မလျှော့နဲ့ပြီးပြီးတော့တရားကိုနားပြီးပြီးတော့အဲ့ဒါတရားကိုရှုပွားရအဲ့ဒါဆိုရင်နောက်ဘဝကျတည့်ရဖြစ်ပြီးတော့တရားရသွားတယ်။ပါရမီဖြစ်တယ်ဒါကြောင့်မလျှော့ဘူး။ဝိပါကံတည်းကံကိလေသာဝိပါကဝါဒဝါဒဆိုတာအရိဘဝတန်တယ်ကိုပြောတာအရိယာတွေကိုပြင်းမစော်လာတာအဲ့လိုအရိဘဝတန်တယ်မှာအမောစရာအချက်တစ်ချက်ပြောမယ်အဲ့ဒါဘုရားကလည်းအတိနည်းပဲသူကဟိုအရိယာပုဂ္ဂိုလ်ကိုအရိယာမဟုတ်ဘူးလို့ပြင်မဆိုကမှအရိယဘွားရကထိုက်တယ်မဟုတ်ဘူးအရိယာမဟုတ်တဲ့ပုဂ္ဂိုလ်ကိုအရိယာပါလို့လိညာပြီးတော့ပြောရင်လည်းပဲဒီဘွားရကထိုက်တယ်အဲ့ဒါဒီခေတ်မှာဟိုဘာသာရေးစာပေတွေရေးတယ်ပေါ့နော်ဟိုစာပေလည်းဟိုဘုရားဘာသာစာပေလည်းတကယ်လည်းမကြွမ်းမနဲ့သူများရဲ့လည်းရှောက်ရေးတဲ့လူပုဂ္ဂိုလ်စာရေးစရာတွေအဲ့ဒီကံအထက်များတယ်။သူတို့ကဘုံဒီဘာကြောင့်ကြီးယဟန္တာကြီးနဲ့ကိလေသာပုံမှုသားသူတို့ဘာတိလို့နော်။ရှင်အောင်နဲ့မှနေတဲ့ပုဂ္ဂိုလ်ကဟိုပုဂ္ဂိုလ်ဒီဘယ်လိုလုပ်သိမှာလဲ။ဆုံးမလို့ရမှာလေ။ကိုယ်နဲ့မှမတန်နိုင်နဲ့။အဲ့ဒါမတိဘဲနဲ့ယဟန္တာလို့တန်ပြောရင်ပြောတဲ့ပုဂ္ဂိုလ်ဒီဘာကထိုက်တယ်။အဲ့ဒါအင်ကုန်တို့မှာဘုန်းတို့အေကတာတကမှာထင်တယ်။ပါဠိတော်မှတ်မိတယ်။နေတိယပတ္တာယဟိပတ္တန်တိယနေတာယသတမဘောဘဝိပါဘောဘောကဲ့ရထိုက်သူကိုကဲ့ရထိုက်တဲ့ပုထုဇဉ်ကိုအရိယာတို့ချီးမွမ်းရင်လည်းအရိဘွာရကံလေချီးမွမ်းတတ်တဲ့အရိယာကိုပုထုဇဉ်ဖြင့်ကဲ့ရရင်အရိဘွာရကံအတူတူပဲအဲ့ဒါခယုဆန်တချို့ကဟိုဘုန်းကြီးတွေပါတော်တယ်မှနေတာတခုနဲ့လည်းယေဟန္တာလို့ရှောက်ပြောပြောတာလိမ့်ကထိုက်တာပဲမပြောရဘူးကိုလည်းမသိနိုင်ဘူးဒါဘုရားရှင်ကသိနိုင်တဲ့အရာတွေအဲ့တော့အဲ့ဒီအကြည့်ဝါဒကံထိုက်တဲ့ပုဂ္ဂိုလ်တွေဟာဘလုံးပုဂ္ဂိုလ်လဲဆိုလို့ရှိရင်သူများအပြစ်ကိုစီလိုပေါက်ရှားပြီးတော့ပြောတတ်တဲ့ပုဂ္ဂိုလ်တွေအထင်များတယ်။ဒီနေ့ဆိုမှတ်ပါ။သူတို့ကအပြစ်ကိုရှားတာဘာမှအယုံရှိဘူး။အာဟုသူဖြစ်เสียရပဲရှိ။မိမိအပြစ်ကိုရှားပြီးတော့ပြုပြင်ရင်တော့ပြစ်စက်ကန္တရာနှစ်ပြားလုံးအကျိုးရှိပါတယ်။ဖို့ပြစ်ကိုသာရအောင်တွေ့အောင်ရှားပြီးတော့ပြင်ကြ။အဲ့ဒီနေ့မှာအဲ့ဒီနှုတ်နဲ့ပတ်သက်တာရသွားပြင်စကားတလုံးပြောတဲ့အခါမှာတချို့ကမစင်ရင်ရပါဘူးအဲ့ဒါမစင်ရင်တဲ့စကားကြောင့်ဒုက္ခရောက်ကြတယ်ဘုရားတို့ရှိပြီးသားမှာတကဖြစ်လိုက်သေးတယ်အလိုပေါ်လေးရင်ရတော့ဒီတချင်းဆိုတဲ့ဘုန်းကြီးတွေအဲ့ဒီရှိပြီးသားမှာတားဟောရတယ်ဒီတော့ဘုရားတို့ကတရားမဟောသေးဘူးသူများတရားတွေပဲလိုက်နာပါတယ်တရားနာဖို့ဝါသနာပါလို့အဲ့တော့စားချဘုန်းကြီးနောက်တော့ဘုရားတို့တွေတရားဟောရောအဲ့ဒီရှိပြီးသားမှာတချင်းဆိုတဲ့ဘုန်းကြီးလည်းမပင့်တော့လူလည်းမရှိတော့လူတွေအနဲ့သားကွာသွားတာတခါတော့လူရက်ွက်တခုမှတချင်းဆိုတဲ့ဘုန်းကြီးတရားဝဲလောက်တာလူတွေကမလာကြဘူးလူတွေအစိတ်30ပေါ့အဲ့တော့တရားဝဲညမတဲ့တခါကြီးကစကားမှမတက်ဖဲနဲ့သူကလူတွေမလာလောက်အောင်ဆိုစကားတစ်ခွန်းနဲ့ဖိတ်လိုက်တယ်စကားတော့မလာဘူးခဲတွေပဲရောက်လာသူကဘလို့ဖိတ်လဲဆိုတော့ဒီရက်ကွက်ထက်ကလူမှန်ရင်တရားနာလာပါဗျို့တဲ့ခဲကြည့်ပါလူမလောင်ခဲတွေပဲလာတယ်အစောကားကြီးတမျိုးပေါ့အာတကားပြောတယ်အမှန်တန်တတိထားပါနော်စကားလုံးပြောတော့မယ်ဆိုဒီစကားဟာမိမိသူတို့ကပစုမြန်ထိကံမလဲပစုတဲ့အကျိုးရှိမလဲပေါ့အကောင်းဆုံးကတော့မှန်လဲမှန်အကျိုးလဲရှိမှာပြောတကားတည်းရဲ့မှန်ပြီးတော့ရုံးချက်တကားတည်းအများကြီးပေါ့နော်ဥမာတခုမြတ်စွာဘုရားကို
လောဘရှိတယ်လို့ပြောတာမှားတယ်။မြတ်စွာဘုရားကလိမ်နေလို့ပြောတာမှားတယ်။နော်အဲ့ဒီစကားဟာမှန်လဲမဟုတ်အကျိုးလည်းမရှိဘူး။အကြောင်းလောဘအကျိုးလောဘကုသိုလ်လည်းပဲတက်နေတယ်မြတ်ပိဋကတ်တွေဖတ်တာဘယ်မှမတွေ့ဘူး။အဲ့လိုအတ္တနောမတိနဲ့ပြောတဲ့စကားသိကြောက်စရာကောင်းပါလေ။မပြောကောင်းပါဘူး။တချို့ကပြောတယ်တဲ့အဲ့မှာမြတ်စွာဘုရားကတဲ့ဒီဉာဏ်တမင်းသားကိုလိမ်နာတဲ့ဘုရားလည်းပူတာပြောတယ်ကြည်စမ်းချက်ချင်းများမိမပြောတာကံကောင်းတယ်။ဘုရားဟူတာပြောတယ်လေ။ဟာတဏ္ဍာမဟူတာတဲ့ခုမှကြားဘူး။အဲ့ဒါဆိုရင်ဦးဇင်းကျောင်းတက္ကသိုလ်ဦးဇင်းတပါပြောတယ်။အဲ့ဒါဆိုရင်လည်းသာသမီရိုင်းနဲ့ပေသွားလို့ရှင်လေတဏ္ဍာပါဏတိပါဒဘောတဲ့။လုံးဝအိမ်မှာမရှိဘူးနော်။အဲ့ဒါအမြဲတမ်းအပြည့်ကြီးပါလေ။ဘုလိုမြတ်စွာဘုရားဟူတာဖြစ်မြတ်စွာဘုရားကဘုဒီပြောမယ်အဲ့ဒါအထောက်ထားရှိတယ်။ဦးဇင်းအခုရေးတယ်။ဒီစောင်းထက်မှာပါလာလိမ့်မယ်။ဓမ္မတရားပါတာယွင်းဒီတရင်ဒီတရားပြီးထွက်တယ်မြတ်စွာဘုရားဟာလေနုစဉ်အခါတုန်းကတရားအဟုတို့သူအကုန်လုပ်ဖို့ပါလေလုံးဝမူတာပြောခဲ့တယ်မြတ်စွာဘုရားကဟိုဘုရားဖြစ်ခင်အလောင်းတော်ဘုရားတော်ပူတာပြောတာဘုရားဖြစ်မှာဘယ်လိုပြောမှာလဲဦးစဉ်အထောက်တန်းရှိတယ်ဆက်တဲ့ကတာထောက်တန်းရှိတယ်မူတာပြောလေတော့ဟောတဲ့ဘုရားကထောက်တန်းမရှိဘူးပြောရတယ်ခုချက်ချင်းခေါ်မေးရယ်ဘုရားမူတာပြောလေဆိုဟောသွားတာလေလေဒီဆန်မှာတကယ်တော့စဉ်းစားကြည့်လေဒီ32ခုတတကိုပွားရင်းနဲ့ဆိုကြပါဆိုနန္ဒမင်းသားပါရမီရှိပဲတည်အဲ့ဒီကိုတတပွားတဲ့ဘာဝနာဥဒ္ဒေနဲ့ပြည်ရောက်မှာပဲနတ်သမီးရောက်မှာပဲဘယ်မူသားဖြစ်မှာလဲဒါဟာဟိုတတိပြုစရာလေးတွေပါနော်ဒါကြောင့်ရှေ့ရဆရာမိုက်တတိကြီးမှားတာအဲ့လိုပေါ့ဘုရားဟောလည်းမရှိပဲဥစဉ်ပြောခဲ့ပြီလေဆရာကိုယ်တို့မိမိကိုယ်တို့ဘောဓကိုယ်တို့သုံးခုနဲ့ညီဘောဓကိုယ်တို့နဲ့မကိုက်ရင်ပယ်ပြရတယ်အဲ့ဒါဟိုမိမိကိုယ်နဲ့ဆရာကိုယ်တွေလျှောက်ပြောနေကြတာအဲ့ဒါဘုရားကိုယ်တွေကများများပတ်နှုတ်ဆိုရင်တော့မှားပင်မှားရင်လေအတရားလက်ခံမှာအဝိဇ္ဇာကြတော့မကောင်းဘူးပေါ့တတိပြုစရာလေးတွေပါပြင်စရာလေးတွေပါအများကြီးပဲအဲ့တော့အရိယာကိုစောကားတာပြောအောင်အရိယာကိုစောကားရင်တဲ့ကိုယ်တို့ဟိုဝေဘူးဆရာတို့ကလည်းသိကောင်းတယ်အယုံမပါတဲ့ဆရာနော်အယုံမပါတဲ့ဆရာအယုံမစူးတင်နဲ့ရှာအယူတော့ဘာမှအယူစုတတ်တယ်ဘယ်လိုစုတော့အဲ့အရိယာကိုကြောက်စောခိုင်းတာအယူစုပေါ့အဲ့ကြောက်စရာကောင်းတယ်အဲ့မှာနှစ်ခုလောက်ပြောအောင်ပထမတစ်ခုကဟိုတိရိလင်္ကာနိုင်ငံပေါ့အဲ့ဒီမှာကိုတော်တွေကဟိုဘောဓကာယကသွားရင်းနဲ့လမ်းမှာလမ်းမှာပြီးတော့တောကြီးတစ်ခုလည်းရောက်သွားတယ်အဲ့တောကြီးတစ်ခုထဲမှာလေဓမ္မပြိတ္တာတော့သူကလူထင်တယ်မှတော့ပြိတ္တာကြီးသူကလေထွန်းနေရတယ်ဟိုပြီးလည်းမပြီးဘူးပေါ့အဲသူတို့ကလူမှတ်ပြီးတော့တခါကြီးတို့တို့လမ်းမလို့ဘုရားခါရကိုဘယ်လိုသွားရလဲဆိုမှပြန်လျှောက်တယ်ဟိုပြိတ္တာကြီးရရှင်ပြားတို့တဲ့ရှင်ပြားတို့လမ်းမတာကရေပိုင်းမှာဗျာတဲ့တပည့်တို့လမ်းမတာကဟိုကဘာနဲ့ချီနေပြီတပည့်တို့ဟာတဲ့အရင်ကတော့ဗျာလက်ထက်တုန်းကလေသမားတယောက်လေအဲ့မှာသူ့ရဲ့တကယ်ကြီးလေသမားကတကယ်ကြီးလားကတ္တဝဗျာရှင်တရားဟောရှိတယ်ပွားရဟောတကယ်ဆိုရင်မလိုက်နိုင်မလိုက်နိုင်ဘူးကွာပြောလိုက်လေပြီးတယ်မပြောဘူးနော်သူကဘာပြင်ရလဲဆိုတော့မင်းဖះတရားနာလို့ဘာအကျိုးရှိမှလဲတဲ့မင်းဖះကငါလေကိုလားထုံပေးမှလားအဲ့ဒါအရိဝါဒကထက်တဲ့စကားတွားရောစကားတဖို့နဲ့ဘုရားနဲ့ဆိုပြိတာဖြစ်နေတာသူတည်လဲတည်ရောအဲ့ဒါအဲ့ခုလိုပြိတိုင်ကြည့်ပြီးတော့လေထုံးနေတာပြီးလည်းမပြီးတည်လဲမတည်ရဘူးကတ္တဘာဘုရားအခုဂေါဏဝါလက်တည်တယ်ဒါကြောင့်စကားအင်မတန်ကယူဆိုင်ကြဒီဝါဒကအင်မတန်ကြောက်စရာကောင်းတယ်အဲ့ဒါခုလိုရှိတယ်ပေါ့ဒီကံထိုင်ရင်တော့ပြင်းမာတဲ့ပုဂ္ဂိုလ်ကတော့ရင်တော့ကြီးပါတယ်ကြောက်ပါတယ်ကတော့ပါတယ်ပြင်းမာစကားတဲ့ပုဂ္ဂိုလ်မရှိတော့ဘူးဆိုရင်တော့အမြေပေါ်မှာကတော့ပါတယ်အမျိုးဘုံမှာမတိတော့ဘူးဆိုရင်တော့ရဟန္တာငါများပြင့်ပြီးတော့တပိတော့ဘယ်နည်းဘယ်ရကဘယ်ရိယာကိုစောကားခဲ့တယ်ခင်ဗျာအဲ့ဒီစောကားတဲ့ပုဂ္ဂိုလ်ကိုသာရှင်မြတ်ဘုရောတောင်းပန်တဲ့ရှိခိုးဘုရောလည်းပြောက်ပါတယ်ဒါကြောင့်ဦးဇင်းတို့တရားစကားမှာဆိုရင်တရားမထမင်းမှာအဲ့လိုဒါအကျွေးချီတဲ့ခေါ်ပါတယ်ခရော့ဘုံမှာတရားထိုင်ခိုင်းပါတယ်ရှိခိုင်းချီအောင်ပေါ့နမို့ဆိုအဲ့ဒါကြီးခိုင်းရင်လည်းတမညာပညာတရားမရတော့ဒါလည်းပဲမဘုံမရခြင်းအကြောင်းရင်းတစ်ခုပါပဲနောက်တစ်ခုအရာကသုဗ္ဗဗုဒ္ဓ
ตัวพุทธานุนาเถอะพุทธานุนาเถอะเพราะว่าพระอย่างยาวาตะเลยอติกะตัวตะทิละเอมนะชมอละบาเลยอะนะตัวปิสิองค์สาเถอะโกไม่เต็มชิงงานอกบวชดิอกงอยู่เมเปาะตัวตุรังเตยังไม่ติดอตาต้องน่ะผิวน่ะเอลูทําไมซาเยเต็งเนี่ยต้องไหนฉีไปแล้วโกงเนาะเปลี่ยนไปแล้วซาเลยเนาะโหซาละละบ่ไปแล้วญีทาเนี่ยก็ได้มิ้วปัดเลยเปาะอตุก็เลยตะมิ้วโหว่าฉีอ่ะเตยดอไอ้ตะเทนดาว่าไม่ฉีกูเนี่ยพิเศษกับโหราตะบ่าวว่าพูနေจ้ะอะน่ะตัวหน่มเนี่ยสอกาเลยดูเด่นเนี่ยกว่าง่าดอกไม่ฉีเว้ยเนี่ยหึဘလုံးမမတင့်တယ်တဲ့နော်ကုဋ္ဌာနုနာတို့ရောင်းဆောင်အောင်ဝိုင်းကြည့်တယ်ဆိုပြီးတော့အပြစ်ပြောလိုက်တာဟိုပိစိကဘုရားများကယောဂီတို့တင်ငန်းဆိုတာလည်းပဲလူရက်လူမရှင်းတင်ငန်းကုန်သွားတွေ့တဲ့ဓမ္မအင်းကြီးမရွေးယူရတယ်အချက်လုံးပြီးရောလေနောက်အမိုက်ပုံးနဲ့သွားအမိုက်ပုံးနဲ့တွေ့တဲ့ဓမ္မအင်းကြီးမစိုးမညံယူပြီးတော့ဆက်ဟတ်ချုပ်ရတာရေတော်တင်ငန်းရှားတယ်ပြီးတော့ဝင်လာတော့တင်ငန်းရအကြောင်းလေးတစ်မျိုးကြီးပုံမှန်မတင့်တယ်ဘို့တကယ်တော့အဝိဝိဒါအချက်လုံးဝိဒါအချက်လုံးတော်ပြီးတော့ကောင်းနေရကျန်တာတွေအပေါ်တွေလည်းဆင်းရတာအတော့သူအပြည့်မြည်တော့ပြင်းမားလိုက်တယ်ဒီဘွားတဲ့ခံအဲ့အိမ်ကလည်းထိုက်ရောဟောအဲ့ဘွားကတည်းတော့ငရဲနှစ်ပေါင်းများစွာခံအဲ့ငရဲကလို့တော့အာဘုဒ္ဓနာတဲ့တောင်းလာကြီးဖြစ်တာအဲ့ဒါဒီပြန်တဲ့ကြမ်းမှာတောတပံဒီမှပဲလွတ်တယ်ဒါကြောင့်စကားကိုအယူဆိုင်နော်မှန်လည်းမှန်အကျိုးလည်းရှိတဲ့စကားမှသာပြောပါအင်မတန်ကြောက်စရာကောင်းလို့ပါဒါကရိဘွာရကံပေါ့နောက်ဆုံးကအာနာဝိတိတ်ကံမှာတည်းအဲ့ဒါကယဟန်နေနဲ့ပဲဆိုင်တယ်ယဟန်ဝှချင်းနေဆိုတဲ့ပုဂ္ဂိုလ်များဒီစကားကိုသိချာနားထောင်သွားအဲ့ဒါကတိတ္တယဟန်နေရဲ့မပုံရခြင်းအကြောင်းကြီးလူတွေနဲ့မဆန်းအာနာဝိတိတ်ကမ္မတဲ့ဆိုတာမြတ်စွာဘုရားပြည့်ညက်ထားတဲ့အကျဉ်း298ပုဒ်အကျဉ်းဂရေ900လောက်တိတ်ကပုဒ်တစ်ခုခုကျူးလွန်ထားရင်အဲ့ဒါအာနာဝိတိတ်ကမ္မတဲ့ပြည့်အဲ့ဒီအဘကူပြည့်အောင်ပြောင်းဒေသနာမကြမချင်းမဖို့မစားမချင်းဘလောက်ပင်တရားတွေနာနာအားတပါတို့ဘာမဲ့ဘာကောင်မှမရဘူးတဲ့အတင်းအဖိုးစင်းလေးပဲသွားအဲ့ဒီဘာဘုတ်ကိုကျူးလွန်နေအန္တရာယ်ကြီးကမဟုတ်မရအောင်တားထားပါတယ်အင်မတန်ကြောက်စရာကောင်းပါတယ်ဆိုကြပါစို့ဘုရားတို့ဒကာဓမ္မတို့ဒကာဓမ္မတွေကတော့ဘုရားကျောင်းဝါးနဲ့သွားညီလေးမျက်ပင်တွေတွေ့အာကုသိုလ်ရတယ်မျက်ပင်တွေနှုတ်လိုက်ကုသိုလ်ဖြစ်တယ်ယဟန်တို့လိုမှယဟန်တစ်ပါးကအဲ့ဒီမျက်ကိုသွားလို့ပါဆက်ပါတင်အဲ့ပါဆက်အဘောဒေသနာမကြပါတရားထိုင်အဲ့ဒီယဟန်ကသိမယ်တရားမရတော့အတေသနာကြပြီးတော့အဘဆင်ကျဲမှာပဲတရားရတယ်။ဒါကြောင့်လူနဲ့ယဟန်အတာပွားတယ်။ဒါကြောင့်ဒေဒီဇာရိဆောက်တဲ့မှာလူတော်တာကလည်းယဟန်တော်တာကလူတော်တာကများတယ်လို့ပြောတာ။တော်တာကဒီကိုလွဲတာဟုတ်။အဲ့ဒါကြောင့်၅မျိုးမှာလူကဟောလားဟို၄မျိုးပဲဆန်တယ်ယဟန်က၅မျိုးလုံးဆန်တယ်။လူကြတော့အရင်တရားမသိခင်ကဘလောက်ပဲသီလတွေပြည့်ပြည့်လာခဲ့မြတ်စွာဘုရားကအသွာမောဆုအပြန်တော်တာပါမယ်။အတော့တခိုးဓမြအပြန်တော်တာပါမယ်။လူပုဂ္ဂိုလ်တွေမှာကြတော့မတ္တဘောဓံဖြစ်ဘူး။မသိခင်ကဘလောက်ကျွလွန်တယ်ကျွလွန်တယ်။ပိဇံနိယက၅မျိုးမှာတပါးပေါ့။ကျန်တာဘလောက်တက်တယ်ဘလောက်ခုခု။မက်ဖို့မရအောင်ဖြစ်ဘူးရတာပဲ။အဲတော့မက်ဖို့ရသွားတဲ့ဂဘိုင်းနဲ့တရားအကြောင်းကိုရှင်းအောင်ပြောပေးမယ်။ဒါဓမ္မဝရထက္ကရာမှာလာတယ်။ကံတိဘေဒကဥစဉ်အာဟောတဲ့အိစာတိကြီးမှာဘုရားလက်ထက်ကလည်းအလစ်တုံးကမှကာမတရမှာရှိတာသူကလေတရားနေရာတော့တော့မဟုတ်ဘူးဘုရားကြောင်းမှာတော့ခေါ်တာဘုရားသာဘုရားကနေ့နေတိုင်းတရားဟောရှိအခုလိုပြည့်တဲ့တည်းကအများကြီးပေါ့ထောင်းတဲ့တောင်းနဲ့ချီပြည့်တဲ့တည်းကတရားအောင်ကြပြီပေါ့အဲ့လိုချင်းတော့သူကခါတဲ့ပြည့်တဲ့တည်းကကတ်တယ်ဘုဘဘုရားဘာပါတယ်ပေါ့အဲနီးစက်တဲ့ပတ်စံလို့ရွှေလို့ဟောတော့တာတုတ်ပြီးတော့ပြေးကြတာခိုးစားတာပေါ့တဲ့တော့သူ့လိုပဲခိုးကိုလာတယ်သူနှစ်ယောက်တည်းလာတော့အဲ့ဒီကြတော့ဂန္ဓိဝိဒကမြတ်စွာဘုရားကိုဖူးမိသွားတယ်ကြီးညိုသွားတယ်ဟာတက်ပဲလိုက်တာမြတ်စွာဘုရား
ကြီးညိုလိုက်တာတလောက်တက်ပဲတဲ့ဘုရားရှိတဲ့ငါအရင်တည်းကတခါမှမကြည့်ဘူးဒီနေ့မှကြည့်မိတယ်အဲ့တော့သူဟိုခိုးဖို့မိတ်သွားတယ်တရားပါနာဖြစ်သွားပါတယ်အဲ့ဒီနေရာမှာတော့ဘောင်ပြည့်တဲ့သူမှာခြင်းပါတယ်နော်ဟိုမတင့်တော်တဲ့မတက်ပဲတဲ့ဘုရားပုံတွေထူလည်းမထူပါနဲ့ကိုယ်လည်းမကုန်းပွဲပါနဲ့မြတ်စွာဘုရားဟာလောကမှာအတက်ပဲဆုံးမှာနော်တတိပြုပါဟုတ်တယ်အခုဝမ်းနေကြတယ်ပြောပြမယ်ကောတောင်းလို့အခုဆရာကြီးဦးဆုံးပြောတယ်အခုဆရာကြီးရောက်ကဆရာတော်တဲ့ဒီနေ့ကတွေ့ဦးမိုင်ပြောဗျာဒီပြည့်တော်ကိုလာပြီးတော့တယ်ဘုရားကုံထူခိုင်းတယ်ဘာဖြစ်တော့ဘလို့ထူခိုင်းတယ်ခါကုံကုံဘုရားကုံထူပေးပါသူလည်းအံ့ဩတယ်ပြန်ဘယ်နဲ့ခါကုံကုံဘုရားဘာပါလိမ့်ပေါ့ဒါနဲ့အဲ့နာကိုတို့တက္ကိဏတာခါကုံထူပြောဒီပုံလားဆိုတော့ဟုတ်တယ်အဲ့ဒါခါကုံကုံဘုရားတက္ကိဏတာခါကုံအဲ့တော့အတာကိုလည်းမှတ်ပါဂဏိကာစတက္ကိဏသာကပုံလုံးဝမထူပါနဲ့အဲ့ပုံကြီးပေါ့နော်ကြီးတဲ့ယောဂီတွေဘယ်မှာတက်ပဲတဲ့အချက်ပါတခုမှမတက်ဘူးဘာသာချတဲ့မင်းဘယ်လောက်ရှက်စရာကောင်းလဲမင်းတို့ခင်ဗျာဒီလိုပုံစုပတ်စုရတယ်ဘလို့ဖြစ်နေလဲမထူကောင်းပါတော့ဟိုကိုယ်ပေါ်တဲ့ပုံကတော့အပြစ်ကောင်မရှိပါဘူးကုသိုလ်တော့ရပါဒါမဲ့လို့တိတဲ့ခြင်းအစပင်းတော့နောက်ထပ်တော့အတိလည်းမကိုယ်ပေါ်နဲ့ထူလည်းမထူနဲ့တော့မထူတင်လို့ပုံမျိုးကြီးမတက်ပဲအတက်ပဲဆုံးပုံတော်တော်ပုဂ္ဂိုလ်ပါနော်ဒါတချို့ကလည်းပဲဘုရားကပုဂ္ဂိုလ်တာကဘုရားကြီးတော်ကနည်းနည်းတက်တယ်ရေကြရမြင်ရတာဟုတ်လားအခုလည်းပဲလာပြန်တယ်မြတ်စွာဘုရားပုံအစိမ့်တွေရောအညီတွေရောအဝါတွေစัจ जा ဘုရားပေါ်နေပြန်တယ်ဟုတ်လားဇာတိကကြောက်ထွန်းလိုက်တာလေအထာနဘက်ကလူတွေကလေကြီးဝကျင်တာတဲ့အဲစัจ जा ဘုရားတွေကိုယ်ဝကြပြန်ရောအဲ့ဒါကိုယ်ကိုယ်လည်းတတိပြုပါဘုရားလာပါကိုယ်လာစားကဒီတုံးကြက်ကဝင်ပြီးတော့ကိုယ်ကိုရင်ဒီကိုယ်ကိုရမရောက်ဘူးဘုရားဆိုတာကြောက်လို့ကိုယ်ဝယ်တာမိခွန်းရောက်တက္ကိဏနာကကိုယ်ဝယ်တယ်ဆိုရင်ဘုရားကိုယ်ဝယ်တာမဟုတ်ဘုရားကိုငင်းငင်းဆောင်လုပ်တာဟာကျမ်းမကြီးကောင်းဘယ်နဲ့တူတာကိုယ်ဝယ်တယ်ဆိုရင်ဘုရားကိုယ်ဝယ်တာကိုယ်ဝယ်တာလည်းပဲဟုတ်လားဟိုနတ်ဆမငားတဲ့သဘောပဲသူနာပြုဆောင်ငားတာဒါမလုပ်ကောင်းဘူးမလုပ်တင်ဘူးဘုရားလာပါလက်လာပါရောက်ဟေးစင်စင်ညင်းရဘုရားတဲ့ကိုယ်ဝယ်ဟာတော့ရည်ရသော်ဗျာစင်လည်းမစီမြင်းလည်းမစီဘူးစီစီမြင်းရဗျာထုတဲ့ပုံပုံအပြည့်ရှိရသော်ဗျာရဲ့မဟာကုဏတတိကိုဖြည့်ဆည်းပလိုက်တာပြောလိုက်ပါမယ်ဘိကတကုဏကတမောင်မတော်ဟောခဲ့တဲ့ခေတ္တဝါဒမှတ်ချက်ထဲမှာဒီကမနာတဲ့ပြည့်တဲ့အများကြီးရှိတယ်စီစီမြင်းရဗျာမထုကောင်းဘူးရသော်ဗျာဟာလေတူကိုယ်နဲ့တိရစ္ဆာန်တွေမစီဘူးသူတို့ရမ်းနေတယ်မစီရဘူးစီအပတ်မြင်ထားတယ်ဘာလို့တော့မစီရဘူးဟိုဂိလန္တာအကြောင်းရှိမှစီတတော်ဘာတွေမငင်းသေးစေခြင်းလို့ဘုရားကလည်းမစီဘူးဒေဝိလည်းမစီခိုင်းတဲ့ဘုရားကိုကြီးတဲ့အခုတော့ဂိုင်းဆရာတွေဘေးရှင်ဆရာတွေကစီစီမြင်ရခြင်းစီစီမြင်ရဘုရားတည်းဆိုတော့ဘာမှအတွေ့အကြုံမရှိတဲ့လူကလိုက်တည်ကြတာအဲ့ဒါအဲ့ပြဿနာကဘုရားစားတယ်ဆိုလို့ရှိရင်သူ့လူဘုရားကစားအကြောင်းအပြည့်စုံဖတ်ခြင်းတော့စအောင်ညွှန်းလိုက်မယ်တဲ့တော့ဖြာပုံတက်တဲ့ဆရာတော်ကြီးတဲ့သူတေသနာနာမမဂ္ဂင်္ဂပညာရှင်အဲ့ဆောက်ရှာဖတ်အဲ့ထက်မှာအများကြီးပါတယ်အမေးဖြေအဲ့ဆုလိမ်မှာတကားတော့အိန္ဒိယမြို့သားတယောက်ကဥတောင်းစီးတဲ့ဘုရားပုံကြီးလာလို့တယ်တဲ့ဆုလိမ်ဘုရားမှာထားဖို့လာလို့တော့ဆုလိမ်ဘုရားဘောဘကတည်းကဟန်ဩတာဘာဒီပုံမြင်ဘူးထားလို့တင့်တော့ပါမလားဆိုပြီးတော့ဩဝါဒစီးတဲ့ဆရာတော်ကိုပြင်ပြီးတော့မေးတယ်ကျန်တဲ့ဆရာတော်ကတော့ဟိုအတွေးခေါ်လည်းတိတ်မရှိဘူး။တော့သူကအားထားလိုက်ပါတဲ့။ဟိုစင်စင်မြင့်ရဘုရားတော်ရှိသေးတာပဲဆို။ဖြာဝန်တက်တဲ့ဆရာတော်ရဲ့တော့စာလင်းစာရေးတဲ့ပုံစံတော့အတွေးခေါ်ရှိ။သူကတော့မထားစီရှင်ဘူး။ဘောက်လည်းဆိုလို့ချင်းပိဋကတော်ကနေကလည်းရှောက်ကြည့်တယ်မြတ်စွာဘုရား။ဘာတလေးဆံမှမရှိဘူး။ချီချင်းတွိုင်းသွားတယ်။မှမိမှဆိုရင်ဘယ်ညင်နဲ့ကြွားတယ်ဒါမရှိဘူး။မဟာကရုဏာလေး။တော်ရီဘောင်မှာကြီးစွာကရုဏာထားတာအဲ့တော့တို့ကဒီဘုံကြီးထားလိုက်မှဆိုလို့ရှိရင်တမက်စွာဘုရားရဲ့တတော်ဝါဒီပေါ်ထားတဲ့ကရုဏာဉာဏ်ကြီးဖြည့်ဆည်းပြရာရောက်တယ်အထာပေါင်းဘုရားနောက်ပြီးတော့ခုလိုကိုတော်ခန္ဓာပေါ်တဲ့နောက်လာလိမ့်မယ်ရာခန္ဓာပေါ်ခြင်းလေးခန္ဓာပေါ်ခွေးခန္ဓာပေါ်အကုန်လာတော့မှာပဲဝါစီတဲ့ပြီးတော့အဲ့တော့ဘာသာခြားတဲ့ကမင်းတို့ဘုရားအဲ့လိုပဲတိရစ္ဆာန်နဲ့စည်းတာတော့ဘလို့ဖြေမလဲတို့ဘုရားကတခါမှလည်းစဉ်းစားဖို့ပါဘူးကြည်ဝိုင်းပြေလောက်ကြတာအဲ့ဒါဘုရားကို
คงเชี่ยยาวเด็กคงมันเด็กผู้ไอ้ตัดดีทาวน์ไอ้ลูกมาได้ไรแต่ดอกพยานลาบะกู้ลาสาระนี่มีพบว่าเป็นเรื่องยกเกิดการลูกดาวไปส่วนใหญ่ละก้าวไปบ้านยังมาบ่าวยกเกิดมีเรื่องแต่เช้าบ่าวอะไรก็โอ้ยยงจีเร่จีนยูเร่ตาราตะคุณเนตีสาวตาโคดานบ่าวก็ยงจีเร่ตาราโยด้วยขอดูปีนยาโยนกุลเนตีสาวตาแต่เจ้าเป็นนาตัวบ่าวจีนยูเนี่ยมาปีบ่าววิบันสันสิตาบุเล่ลูบาร์เลยธรรมะอันนั้นกูยาวเน่อันนั้นตะการเด็ดดิบดีกว่าบ่าวนอกสู้สงวารพยาพยาเวยสู้สนอเดียวมากระจายละกระจายเลยอดีตงานที่มีอะไรแบบอารมณ์อะไรที่เต็มหาวิโรคนนี้เองลูกสู้สงวารก็โตเวยก่อนละนับย้อนดีเดียวเวยองค์ดีเดียววิโรเต็มไรตานับย้อนดีเวยรอเสียพยาสีมาเต็มหาเลยไม่รอไอ้ลูกเรียช้าวิโรสาจายเยอะรอพยาโอโหละนับย้อนดีกระดามพยาสีมานับย้อนดีโอดาละไม่รอเต็มหนูว่าสาราลีอาตัดดิบอยู่บนน้องอารมณ์โลกองเส้นอาจีนะพ่อยมาเย็นเราระบายจ้าอะไรจะมาเกะมาเบื่อดีสิ่งไก่เย็นแล้วนะที่นั้นตามเย็นแล้วว่าเรามาเบื่อดีสิ่งมาเกะไปเนี่ยพยายามจะพาลูกไก่เย็นมาเกะกองหมดเลยพี่รอเดบัตเสียจ้าอยู่ท่าละทีนี้อาจารย์มาบ้าพยายามเสียมาบ่ฮัลโหลอาจีพันธ์ปัตติเดอดีนะโมนิอาซาเส้นไหนจอมท่ามาเต็งกองหมดอภิเพกป่าวางเลยยังสอบยันยันนี่ทำสาวพอเรื่องยันนี่ทำตัวกระดาษเลยถ้าตัดที่พี่บอกเนาะยังตัดที่พี่ว่าถ้าเราถ้าเราโหที่เราว่าดันมาจากห้องอาเจียนเอาผู้ชนะเสียตัวไอ้มาเนี่ยตัวยังสอบจะบุตรจีนอยู่ว่าแต่ไปไหนได้จีนน้องตะคู่ตะคู่ว่าจีนอยู่ในได้แต่ไปไหนได้สุดที่เราคู่วงไม่ไปเราเดียวเว้นหนาคือไม่สอบยากแต่สาลีบาพอบีเลยเขาจะอยู่เดียวยาเรามาบอกติดอะไรบ้างสาธุอะไรเปลี่ยนสูบไปมาบ่แล้วสูบเลยลูจีนเลี้ยงเสียดีไม่ลูจีนเลี้ยงเชื่อมาดีอะไรติดอะไรบ้างเปลี่ยนพี่ยามเลยลูจีนน่ารักบาดเจ็บสาตมูรียาเจ็บสาลูจีนน่ารักเสียดากะดูการเจ็บสาปากุมาไม่ลูจีนเอาจูซาจ้าลูจีนเรื่องกูอาโป้งมาขานาอะไรไปลูจีนเรื่องกูตัดชิ้นเต็มยูบาไปลูจีนเรื่องกูโป้งมาขานาอาตมาก็ทําเอาเป็ดตันนี่ล่ะครับบาโกมากูไม่รู้จริงเนี่ยไม่รู้จริงอ่ะช้ํามาดิรู้จริงซึ้งแยกดิไม่รู้จริงน่ะก็มรรคทิศาอ่ะดิไม่รู้จริงน่ะบาทิศามรรคทิศาช้ํามาก็นิโรธทิศานิพพานอะคู่ไม่รู้จริงอะคู่ช้ํามาล่ะบาโกมาไม่รู้จริงน่ะจู้ซารู้จริงไส้ก็พอไม่คันเนี่ยเออทีทิศานี่บางทีก็ยุ่งเนี่ยไปไปแล้วตีอ่ะครับไอ้ดิแม่ดาวโบราณมาอุตส่าห์ลงมีนที่เส้นเนี่ยเนาะผมตัวดาวปฏิมาจาวผู้ดีมาจ้าที่เส้นเนี่ยตัวดาวปฏิมาจาวผมจบยามไอ้เราตุ้งยศสามีอาที่ยาวน้าหรอกไอ้ยังน้องอาที่ดิยาวบาบิลิไอ้ยังน้องอาง่าตุ้งยาวจ้าไม่มาพวกกูตัวดาวพี่ใหญ่ดีกว่าเด็กที่ดีมาอ่ะคู่ยศสามีอาพี่เนี่ยวิปัสสนาญาณไม่ถึงไหนจีรุอัมมามีนว่าบิโอ้ทศนันต์ตองมาหรอกจีซันมีมีญาณันติสาธิติบ่อสิ้นตันอนัตยตาอุทิเอา5บาไต่ส่ายได้งาโซดาไม่ใช่เว้ยชื่อดาขันธ์5บาขันธ์โซดาอป้องสุเว้ยขันธ์5บาเปลี่ยนชุดโยมเนี่ยนานไม่ฉันดีซะยัสวาเปียเตียโหนาเด้ยัสวาเปียน่ะก็อตันยุคเกลิบงาหน้าจิโอลาไต่ได้တကယ်တော့ဒီญาติဒီလက်မှာငါကဒါတရားပဲလို့ญาติတွေလေးဖြစ်သွားတယ်။ဒီญาติတွေဟာနားထဲမှာလည်းကြိုးမရှိ။အတန်ရုပ်ထဲမှာလည်းကြိုးမရှိ။ကြီးစင်းနဲ့လက်ရတို့တီးတဲ့အခါမှာကြီးဒီတာဟာကြီးစင်းတွေမှာလည်းကြိုးမရှိတကယ်တို့လက်ရတို့မှာလည်းကြိုးမရှိတကယ်တို့ญาติတွေကလေးဟာလည်းပဲနားထဲမှာလည်းကြိုးမရှိ။အတန်မှာလည်းကြိုးမရှိပါလား။အတန်နဲ့นาจิยุตัตตะไกมาขณะผิดไปโดขณะผิดได้เตียบาล่ะอะดาโกบะงารุวะงาติเดงาจายะเทนะเปโหโลโลงาบ่มีสิยุคเนเนขณะงาบะไอ้นี้อตันยุคเยนาจิโยกะอยู่เวขณะผิดไปโดผิด
ကျန်တဲ့သေးကဝိညာဉ်ခန္ဓာဖြစ်ပြီးတော့ဖြစ်ကျန်တဲ့သေးနဲ့အတူဖြစ်တဲ့စိတ်တွေခုနလုံးတည်းကကြားတဲ့အရာကခံစားတဲ့ဝိညာဉ်ခန္ဓာဖြစ်ပြီးတော့ဖြစ်ဒါဘာအနံမဲ့မှတ်သားတဲ့တဉ္ဇခန္ဓာဖြစ်ပြီးတော့ဖြစ်ဆက်ပြီးတော့နားတော်ပြန်တော့တဉ္ဇခန္ဓာဖြစ်ပြီးတော့ဖြစ်ဩတက်ဆန်တတ်တော့ကျန်တဲ့ကိန်းမှာလဲခန္ဓာ၅ပါးဖြစ်ပြီးတော့ပြက်တာပါပဲလားလို့သိသွားတယ်အဲ့ဒါကိုတယုတ်ပါလို့မပြတော့ခန္ဓာ၅ပါးအနိစ္စအဲ့လိုသိသွားတာအဲမမြဲတာကိုတင်ယောဂီတို့ဟိုမလူကျင်တော့ပါဘူးရင်တော့မြဲတယ်လို့လူကျင်နေတာပါအဲ့တော့ခန္ဓာ၅ပါးမမြဲဘူးလို့သိသွားပြီအဲ့တော့ဒီလိုသိတဲ့အခါမှာခန္ဓာကဟိုနှမျိုးနှမျိုးဖြစ်တယ်ဘုရားနဲ့ယောဂီတို့နားကတော့လေဟိုသူကတော့ကြားရင်ကြားတဲ့ပုံမှန်အမှန်တိုင်းပဲတော့ကြားတာပါအတန်ဆိုအတန်ပဲနားကဘာသာကြားကြအတန်ဆိုအတန်ပဲသူ့တရားမှန်တယ်မျက်စိနားနာလျာကိုပေါ့သူတို့ကအမှန်တိုင်းကြားတယ်အမှန်တိုင်းမြင်တာဒါဆိုလို့ရှိရင်ဒါကယောက်ျားတန်ဒါကမိန်းမတန်ဒါကကိုယ်တန်ဒါကဝတ်တန်ဆိုပြီးတော့ဟုတ်လားအမှတ်တွေမှားတာကမနောဓာရကမှားတာမနောအတ္တရဲ့အမှောက်ကိုသိသွားတာအဲ့ဒါမနောကိုမှောင်ကြိုးစားရတယ်အတန်ရုပ်လို့သိလိုက်ရင်အတိမှန်သွားပြီဘာလို့တရားအတန်ရုပ်အဲ့ဒါဆိုရင်ကားတွေကားတန်ဆိုင်ကတန်လူတန်ခွေးတန်အကုန်ပြောင်းကားလို့ထင်လို့လူချင်းတာလူလို့ထင်လို့လူချင်းတာအတန်ရုပ်ကလေးပဲဖြစ်ပြီးတော့ပြက်တာပဲလို့သိသွားရင်လူချင်းလေးလားမလူချင်းတော့ပါဘူးအဲ့တော့ခန္ဓာ၅ပါးပဲရှိတယ်ငါမရှိဘူးလို့သိတော့တာတက္ကတိတိကိုပယ်လိုက်တာ။နောက်ရှိတဲ့ခန္ဓာ၅ပါးမမြဲဘူးလို့သိတာအနိစ္စကိုသိတာ။မမြဲဘူးလို့သိရင်မလိုချင်တော့မလိုချင်တာဟာသမုဒ္ဒသရဏကိုပယ်တတ်လိုက်တာ။တစ္ဆာ၄ပါးဝင်ကုန်ပြောနေတာ။အဲ့တော့အဲ့ဒီဟာခန္ဓာ၅ပါးပဲအတန်ရုပ်ပဲလို့သိအောင်ကြိုးစားတာဟာဘက်ကတစ္ဆာကိုဝါနေတာ။တဏ္ဍိခန္ဓာကြီးတစ်ခိုက်မှာဒါနိဗ္ဗာန်ကိုမျက်မှောက်ပြုတာဟုတ်လားတစ္ဆာလေးပါဝင်သွားပုံလေးတစ္ဆာလေးပါမညံဖုန်ကြီးတော့မနောဒေါရမှာဖြစ်တယ်ကျန်တဲ့ဒေါရမှာမညံဖုန်ကြီးဖြစ်လို့မရဘူးမနောဒေါရမှာမညံဖုန်ကြီးပေါ်တယ်မညံဖုန်ကြီးဖြစ်တယ်အမှန်ကတော့မြင်ရကြားတာနာနာစတာထိတာပေါ့ဒီပင်စဒေါရမှာဖြစ်တယ်မနောဒေါရကလည်းတစ်ခါတည်းဖြစ်နေတာမျက်စိကကြည့်တဲ့အခါနားကကြားတဲ့အခါနှာခေါင်းကနမ်းတဲ့အခါပဇက်ကစားတယ်ရှာစားတယ်ခါကိုကထိတဲ့ခါမှာဦးဇင်းတို့ဟိုမနောဒေါရခိုက်လိုက်သိနေတာတစ်စက်တည်းတစ်ခါတည်းသိနေကြတာအဲ့ဒီမျက်စိနန်းနာလေယာကိုကအတိရလေးမပြည့်စုံဘူးတဲ့မနောဒေါရကသိမှသာပြည့်စုံသွားတာဒါကြောင့်ဦးဇင်းတို့ဟိုတစ်ခါမြင်တစ်ခါကြားရင်ပေါ့လေဝိတိယ၄မျိုးတောင်ခြားပင်မွေ့ပါလေအဲ့ဒါကြောင့်ပြောလို့လေတို့ပြည်တန်နားမလည်နိုင်ဘူးအဲ့တော့အချင်းချုပ်တိဖို့ကတော့ဟုတ်လားဟိုနားကြားပြီဆိုရင်လည်းနားထဲမှာလည်းခန္ဓာငါးပါးဖြစ်ပြတယ်လို့မနောဒွါရမှာလည်းခန္ဓာငါးပါးဖြစ်ပြတယ်လို့သိတာမဉ္ဇဉ်ပုံဉ္ဇဉ်ကြားပြီဆိုရင်အဲ့မနောဒွါရထဲမှာပဲကြားတာအခုမြတ်စွာဘုရားတရားနာရင်လည်းကြည်စမ်းအဲ့ဂန္ဓိဝေဒကာကြီးတောတာပန်တည်သွားပြီတရားနာရင်တည်သွားတာဘာလို့ရင်တည်တာလဲတရားနာရင်ဒီပါပါတယ်တရားနာတာကတရားကျင့်တာပါတရားနာတယ်တရားကျင့်တာတရားခိုင်တယ်တရားကျင့်တာတရားဆွေးနွေးတယ်တရားကျင့်တာပဲသုံးမျိုးလုံးကြိုးစားသုံးမျိုးလုံးကြိုးစားပါဒါပေမဲ့အာထုပါဒပုဂ္ဂိုလ်များကတော့တရားကိုများများနာဖို့တိုက်တွန်းခြင်းပါအဲကြောင့်လဲဆိုတော့တေတောတာဘုရားကိုအင်္ဂါ၄ချက်ထဲမှာတတ္တမသဝနာသူတော်ကောင်းတရားနားမယ်လို့မပါဘူးလားပါတယ်နော်တရားမနိုင်တော့လုံးဝမညာပုံညာမရဘူးလို့မှတ်ထားတယ်။ထိုင်မှုနဲ့မရဘူး။တရားမထိုင်ဘုံမနာပဲနဲ့ဘုံမညာပုံညာရတာဆိုလို့ပိစိကဘုရားနဲ့တမန်တော်ဘုရားဘုရားရှင်နှစ်စုပဲရှိ။ကျန်တဲ့ပုဂ္ဂိုလ်အားလုံးတရားနာနာပြီးတော့တည်ပြီးတော့ကျင့်မှတရားရကြတာ။ဒါကြောင့်တရားကိုညာညာနာရတယ်။အဲ့တော့ခုဓာဏိပိဋကကြီးတောတာကတည်သွားတယ်တော်တော်ဒီတဲ့ဆိုရင်ဒေဒီဝိသေတာပြုတ်ပြီเนาะတသနာဥစ္စာပြုတ်ပြီအဲ့ချိန်မှာပထမနိဗ္ဗာန်ချမ်းသာကိုခံစားသွားရပြီတဲ့ပထမနိဗ္ဗာန်ချမ်းသာဆိုတာတောတာပတိမနဲ့ရတဲ့အမြင်နဲ့နိဗ္ဗာန်ကိုပြောတာအဲ့နိဗ္ဗာန်ကဆိုကြပါစို့ကံမောကိလေသာဝေ
ကံမဝိပါကဝေ၃မျိုးကိလေသာဝကဒီယုတ်ခန္ဓာကြီးကို၅လို့ယူမာတာကံမဝက၅လို့ယူမာတော့၅တာ၅မြတ်တော့မဟုတ်တဲ့နေ့တွေနဲ့စိပွားရှာတာကံမဝေအဲ့ဒါဝိပါကဝေအပေခန္ဓာကြီးဘာဖြစ်တယ်အဲ့တော့ဝိပါကဝေအပေခန္ဓာဘာကြောင့်ဖြစ်တယ်လဲဆိုရင်ကံမဝေနဲ့ဒုစရဒုရဇီဝတွေပြုလို့ဖြစ်တာဟာအဘုဒ္ဓလိုရင်အပေဈာမတိတ္တနဲ့ဘာဖြစ်လို့အဘုဒ္ဓလိုပါတယ်လဲဆိုရင်ကိလေသာဝေတဲ့ဒီယုတ်တွေနဲ့ဒီခန္ဓာကြီးကိုငါလို့အယူမလို့လောက်တာအဲ့တော့ကိလေသာဝေလည်းပြုတ်ရောငါဆွဲလည်းပြုတ်ရောဘုဒ္ဓံနေနဲ့စိဝါဆိုင်စီမရှိတော့ဘူးဆိုတာသိတဲ့အောင်ဖို့ကောင်းပါတယ်နော်ဘုရင်ကောတောင်းမြုံမှာဒကာလေးတယောက်သူကဒီစံခါဒီပါလေးပြင်တာပေါ့နော်ဘုရင်တို့ဒီတရားတွေနဲ့တရားတွေရှိပွားပြီးတော့သူကိုယ်တိုင်ပြောတာစိတ်တွေပြောင်းသွားတာကျတော်ဒီလိုမရှိပါဘူးအရင်ကလူဆရာတော်ကြီးရဲ့ဆိုင်ငယ်လားပြင်လေဒီပြီးတော့ဟိုပြည်စည်းကောင်းလို့လို့ချင်းဖြုတ်လဲတာပဲလေနော်မကောင်းတဲ့လက်ထက်လိုက်တာပေါ့ပြီးတော့ဈေးကိုလည်းမန္တန်ဆာတောင်းတာခိုးလဲခိုးသေးတယ်ဈေးလည်းတင်တောင်းတယ်သူကတော့ဖွင့်ပြောလိုက်တာအခုတော့ဆရာတော်ကြီးရဲ့ဒီရတော့ကြီးကတရားကြီးလည်းပြေးပြီးတော့ဆက်လို့ခိုးရင်လည်းပြောက်သွားပြီသူမခိုးတော့မခိုးတဲ့ပြင်ဒီပြင်တဲ့ဟာကိုလည်းဒီပြီးတော့တန်တန်ကြီးပဲတောင်းတော့လေအဖို့ကမလို့ရှင်တော့တွေ့လာအဲ့ဒါဟာဒီယုံနဲ့ဒီခန္ဓာကြီးကိုငါလို့အယူမှားတယ်ကိလေသာဝကြီးပြုတ်သွားလို့အဲ့တော့မကောင်းတဲ့နေနဲ့စိတ်ဝါကြံနေနေရှိတော့ကာမဝဘချုပ်သွားတယ်ကိလေသာဝချုပ်လို့ကာမဝချုပ်တာဒီအကြောင်းဝင်တစ်ပါးချုပ်ရင်ဝိပါကဝအပေခန္ဓာလာပါဦးမလားအဲ့အပေခန္ဓာမလာတော့အပေကိုနန္ဒတရားချုပ်ကြတော့မှမကြတော့အဲ့ဒါဟာပုထုဇဉ်နဲ့ခံစားမဲ့ပထမနိဗ္ဗာန်ချမ်းသာဒါကြောင့်တဏ္ဍာရတစ်ချောင်းအပေမကြဘူးအတွက်အရေးကြီးပါအဲ့ဒါကနိဗ္ဗာန်ချမ်းသာပါပဲ။ကဲယောဂီတို့တရားဆုံးခံနေမှာဆိုတော့တရားလေးချိန်မလောက်ထိုင်ပြီးတော့တရားအောင်နည်းနည်းပြင်းထန်ရအောင်တက်တာယုံလေးပဲထိုင်ပါနော်ဣရိယာဝတ်ညံ့ညံ့တက်တာလေးပေါ့ဥဒနောဟိုလုံးဝမထိုင်ရင်မရပါဘူးတက်နေတာလေးထိုင်ရပါလေဟုတ်ထိုင်ခြင်းမရတဲ့ပုဂ္ဂိုလ်များကတွားရင်လည်းဆိုင်းတော်ရှူပွားနေပေးရတာထိုင်ခြင်းလေးရရင်တော့ကိုယ်ကောင်းတာပေါ့တက်တက်လာခါလေးဖြောင်းဖြောင်းထားလိုက်ခေါင်းလေးကိုလည်းပဲမမော့လို့ငေါငေါလေးထားလိုက်နော်ထားလိုက်ပုံမှန်လေးပေါ့အသက်ကိုလည်းပုံမှန်လေးရှူလက်ကတော့ချမ်းသာလို့ထားနိုင်မှာဘုရားတော်မတတ်မပါဘူးနော်မတတ်မပါဘူးပြီးတော့ထိုင်တဲ့ခါလေးပဲကိုယ်နဲ့တော့ထိုင်ရပါလိမ့်5မိနစ်နဲ့5မိနစ်ပဲထိုင်ဆယ်မိနစ်ပဲနဲ့ဆယ်မိနစ်ပဲထိုင်ပါတဏှာကြီးထိုင်မှတဏှာကြီးထိုင်မှတတ်မှတ်ချက်မရှိပါဘူးအဲရည်စည်းဆုံးကတော့ထိညာမိတာပေါ့အဲ့ရည်စည်းတွေဝင်လာရင်ပြေးမထိုင်ရဘူးဈဉ္ညာလေးထပ်ပြီးရှောင်ရတယ်ထိညာမိတာဟာလည်းပဲကိလေသာ7ပါးထဲမှာပါပါတယ်သူလည်းကိလေသာပဲထိညာမိတာဟိုအဝင်ခံပြီးတော့ငိုက်မိနေတော့လက်ကားပဲအသက်ကိုပုံမှန်လေးပဲရှူဝေဘူဆရာတို့ရဲ့ရှူနေလေးပြောပြမယ်ဘုရားဆရာတို့ရဲ့တရားဟာတိတ်ရိုးတယ်အရင်လိုရင်လမ်းဟုတ်လဲဆိုတဲ့အတိုင်းသူတော်ကောင်းများစကားတိုင်းလိုက်လာတာအကောင်းဆုံးပဲအစမ်းမထွက်တာအကောင်းဆုံးဆရာတို့ကြီးကတော့သူတို့ကြကြမပြောဘူးဖတ်တတ်ဝန်တယ်လေးဟာတဲ့ဟိုမွေးတဲ့ရှင်အစဒေဂန်ကြီးရှင်ကြီးရှိတာပဲအဲ့ဒါလေးကိုသိပေးရမယ်တဲ့နော်ဟိုဝိပဿနာရှုပြီဆိုရင်တဲ့ယုတ်တရားနံတရားတဲ့မှာအထင်ရှားဆုံးအရာကိုရှုရတယ်တဲ့ယုတ်တဲ့နံမှာအထင်ရှားဆုံးဟာယုတ်တယ်အဲယုတ်တဲ့28ပါးတမှာပဲအထင်ရှားဆုံးဟာဝါယောတ4တဲ့ဘုလိုအသက်ရှုပြီးဆိုရင်လေဒီလေးရဟုတ်လားရှုလိုက်တာနဲ့နာတိကဝါလေးထိပြီးတော့ဝင်တယ်နာတိကဝါလေးထိပြီးတော့ထွက်တယ်အဲ့ဒါလေးကိုထိတာလေးကိုထိမှန်းလေးသိပေးရဒါလေးပဲဝင်တဲ့ခါလေးထိတယ်ထွက်တဲ့ခါလေးထိတယ်အဲ့ဒါကိုဟိုရှုပါတာတော့ဝင်နေထွက်တယ်လို့တမတာသဘောမှတ်ရတာပေါ့ဝါဝသွားပြီဆိုလို့ရှိရင်တော့သူကထိတာလေးပဲမှတ်တော့ထိတာလေးပဲတိတော့ပေါ့အဲ့ဒီထိတာလေးတိတဲ့အချိန်မှာသူကရုပ်နာခန္ဓာ၅ပါးပြည့်ပြည့်တဲ့အကုန်ပါသွားတယ်လာပြီးတော့ထိတယ်ရုပ်တက်တဲ့မှာဝါယောတက်လေးတဲ့မှာလည်းပဲဖောတပါယုံပေါ့အတဝိတိသောဝါယောပါတယ်အဲ့ဒီဖောတပောင်းရုပ်ကလေတက်ကနာတိဝါလို့ခေါ်တဲ့ကိုကြီးရုပ်ကိုထိအဲယုံတစ်ပါးကယူဘခန္ဓာဖြစ်ပြီးတော့ပြက်ပေါ့ခြေတော်လေးပြက်တာထိတဲ့ချိန်မှာခန္ဓာ၅ပါးပါ
ตบอดียาขันธ์5บาลีปอทิฏฐาวุติยะวิญญาณะขันธ์แลนาทุวะภิญาทุวะภิยทิฏฐาวุขันธ์แลวิญญาณะขันธ์แลเวนาทุวะภิญาทุวะภิยทิฏฐามัตตะแลติญญะขันธ์แลนาทุวะภิญาทุวะภิยสัจจิยังตัดตรงเนติงฆาตะขันธ์แลนาทุวะภิญาทุวะภิยไอ้ตบอดียาขันธ์5บาဖြစ်သွားတာကိုထိတာကိုတင်အကုန်ပါတယ်ဘုရားဆရာတို့ရတော့အဲ့ဒီနေနဲ့ကိစ္စပြီးတာသွားရင်လည်းဆိုင်းတောင်းရင်တိလို့ရတယ်တော့ထိတာလေးကိုပဲတိပေးချီဒီကြားထဲမှာစိတ်ကလေးကလောပြီးတော့ရှောက်တွေးရင်လေဘုမယမကပြန်မဆွဲနဲ့လွတ်သွားတာကိုလွတ်သွားမှန်းသိရတခြားအယောင်ကတွေးတာကိုတွေးမှနောက်ပါလက်သေးတော်ပြီအဲ့ဒါရုပ်ကနေနာကိုပြောင်းမှတ်တာမယမကကြီးပြန်ဆိုရင်ပြန်မှန်းတယ်စိတ်ကိုလုံးဝလွတ်ထိုင်လဲပဲကာမတုခလေးကသဘောပါသွားတယ်လုံးဝချုပ်တီးထိုင်လဲအတ္တကိလမထညင်းတဲ့တည်းပါသွားတယ်လွတ်လင်မထနဲ့ချုပ်လင်မထနဲ့စိတ်ထွက်ရင်ထွက်မှလေးပြည့်လက်ဆံပါအဲ့ဒါတရားပါပဲလမ်းတွေမဟုတ်ချေ
ယောက်ျားတယောက်ကိုယန္တူတွေကတက်ရအောင်ဆိုပြီးတော့သူ့ရဲ့အိမ်ကိုဝိုင်းထားကြတယ်။အဲ့ဒီယောက်ျားအနေနဲ့ပြီးစရာလမ်းပေါက်လေးရှိတယ်။ဒါလေးဒီမဲ့လို့အပြေးနေနဲ့အတက်ခံလိုက်တယ်။အဲ့ဒါဆိုရင်ယန္တူအပြည့်မဟုတ်ပါဘူးယောဂီတို့ပြည့်မထွက်တဲ့ယောက်ျားရဲ့အဖြစ်ပါထို့သူယောဂီတို့မှလည်းဘဝအဆက်ဆက်ကမှန်မဲစွာပြုခဲ့ကြတယ်မကောင်းမှုအကုသိုလ်ဉာဏ်တွေဟာယောဂီတို့အပင်ချရာဝိုင်းရံလို့နေပါပြီယောဂီတို့ယောဂီတို့ပြည့်ထွက်စေတာတခုတည်းသောဉာဏ်ကတော့ယခုရှုမှတ်ပွားများနေတဲ့မဂ္ဂင်လမ်းပဲဖြစ်ပါတဲ့ယောဂီတို့ဝိပဿနာမဂ္ဂင်လမ်းရှိပါတဲ့ခင်နဲ့ပြီးမထွက်ဖို့ဆိုရင်ဝိပဿနာမဂ္ဂင်လမ်းအပြင်းမဟုတ်ပါဘူးယောဂီတို့ရဲ့အပြင်းပါဟေအောင်ကြီးယောဂာတိလူလီပြာတိနာမရှိသောတတိမြင်မြော်တမတော်၌စိတ်ချောရှိတဲ့မစားခဲ့စိတ်တော်မဟုတ်၏လူနာတယောက်ဟာယောဂတန်ကြီးခံရလို့ဟိဟောမူကြီးပြည်နေတယ်သူနာမလည်းတခြင်းစာယုံနဲ့လက်နဲ့ယူပြီးတယ်လို့ယောဂကိုပြောက်ခွင့်စေမယ်ဆေးလေးရှိတယ်။အရံတောင်းမှဆေးကိုမစားပဲနဲ့ငိုကြီးမြင်ငိုကြီးနေမယ်ဆိုရင်ဆေးရဲ့ဓမ္မတော်ရဲ့အပြည့်မဟုတ်ပါဘူး။အစားတဲ့လူနိုင်ရဲ့အပြည့်ပါ။